天美昼夜挂伴，天美昼夜隆重定拜拜，古罗阿片昼古罗铁亚昼古罗普အလုံးမဲမင်္ဂလာပါဒီနေ့မှာအလုံးနဲ့ပြန်တွေ့ရတာအလုံးဝမ်းသာတာဖြစ်ပါတယ်ဒီနေ့မှာတော့ကျွန်မနှုတ်ကပတ်တော်အနေငယ်ဝင်ငါချင်တာဖြစ်ပါတယ်ဒီနေ့အဲ့ဒီအရာကဘာလဲဆိုရင်ပြီးဝါဖို့ရန်အတွက်ဖြည့်ပါဆိုရယ်နှုတ်ကပတ်တော်လေးနဲ့ကျွန်မဝင်ငါချင်တာဖြစ်ပါတယ်ဒီနေ့ကျွန်မတို့တတ်တာထဲမှာနော်ဝိညာဉ်တော်နဲ့ပြီးဝါဖို့ရန်အတွက်နော်အလိုဖရားတကယ်အလိုတော်ရှိတာဖြစ်ပါတယ်ဒီနေ့ကျွန်မတို့တတ်တာထဲမှာဝိညာဉ်တော်နဲ့ပြီးဝါလာတဲ့အခါမှာဒီနေ့ကျွန်မတို့ဟာဒီနေ့ခြားနာတဲ့သူဖြစ်လာတာဖြစ်တယ်နော်ကျွန်တော်တို့တတတာထဲမှာယင်းနေမိတ်ဆွေယင်းနေတင်ပါစားတယ်ဆိုတာအရင်ရေးကြည့်တာဖြစ်ပါတယ်ကျွန်တော်အများအားပြောပါတယ်နော်ယင်းနေတင်စားတဲ့အတိုင်းတင်ရခါတော့ကိုစိုက်ကပေါ်လာတာဖြစ်တယ်ဟုတ်တယ်မလားဥမာတင်ကနော်အချိုရရန်စားတယ်နော်ဆိုရင်နော်တေချာပေါ့တင်သွားတွေပဲတော့ပို့တွေစားနိုင်တယ်ဟလာသွားတွေဂျိုးနိုင်တယ်နော်ငငယ်ရွယ်တဲ့သွားအတူတွေတက်ရနိုင်တယ်ဘာလို့အချိုစားတာများသွားလို့ဟလာအချိုတွေကလည်းနော်အစီစိတ်နေဟလာ cheese တွေ burger တွေဟလာပြီးရင် fresh foods တွေနော်ပြီးရင်ကျွန်တော်စားတဲ့အခါမှာကျွန်တော်တို့ခန္ဓာကိုယ်ကနော်ကြီးလာတာဖြစ်တယ်နော်နည်းပြောမယ်ဆိုရင်ဝါလာတာဖြစ်တယ်ဟုတ်လားဒါဆိုကျွန်တော်တို့ဘာစားလဲနေကျွန်တော်တို့ဘာဖြည့်လဲအဲ့ဒီဖြည့်တဲ့အရာကကျွန်တော်တို့တော့ပြည်လာပြီးကျွန်တော်တို့ဒီအရာတွေကနေမွေးဖွားလာတတ်တာဖြစ်တယ်တစုံတစ်ခုကဟုတ်လားဆိုတော့ဒီအဆင့်၃ဆင့်လေးကိုကျွန်မပြောပြသွားချင်တာဖြစ်ပါတယ်ဆိုတော့ဒီနေ့အရင်ဆုံးကျွန်တော်တို့တတ်တာအဲထဲမှာဝိညာဉ်တော်နဲ့ပြည့်ဝဖွင့်ရအတွက်လိုအပ်တာဖြစ်ပါတယ်နော်ဖခင်တခင်ကသူ့သားသမီးတွေကိုဒီနေ့လောကရာနဲ့မပြည့်ဝစေချင်ဘူးဘာနဲ့ပြည့်ဝခိုင်းစေချင်လဲဆိုတော့ဝိညာဉ်တော်နဲ့ပြည့်ဝခိုင်းစေချင်တာဖြစ်ပါတယ်ဒီနေ့ကျမ်းစာထဲမှာဝိညာဉ်တော်နဲ့ပြည့်ဝတဲ့နော်လင်မယားနှစ်ယောက်အကြောင်းကိုကျွန်မအနေနဲ့ပြောပြချင်တာဖြစ်ပါတယ်ဒီနေရာမှာကျွန်မတို့လူကာအခန်းကြီး၁အငယ်ကျွန်မ၅ကနေ9ထိကျွန်မဖတ်ချင်တာဖြစ်တယ်အဲ့ဒီနေရာမှာဗာရေးထားဆိုယူတပီကိုအစိုးရတော့တဲ့ဟေရုမင်းကြီးလက်ထက်၌အဘိယအသင်းဝင်ဖြစ်၍တဲ့ဇာခရိအမိရှိတော်ယစ်ပရောဟိတ်တပါရှိသူဤခင်မွန်းဒီအာယုံအမျိုးအနွယ်ဖြစ်၏သူအမိကအေလိရှဘတ်ဒီထိုတူနှစ်ယောက်တို့သည်သာဝရဖျား၏ပြည့်ညတ်တရားတော်ကိုအမျိုးမျိုးတို့ကိုကျင့်ဆောင်၍အပြစ်တင်ခြင်းနှင့်ကင်းလို့တဖြင့်ဖျားတခင်ရှေ့တော်၌ဖြောင့်မတ်ခြင်းပါရမီရှိကြ၏အေလိရှဘတ်ဒီမြုံသောကြောင့်သူတို့သည်သားမရှိထိုတူနှစ်ယောက်တို့သည်အသက်အရွယ်ကြီးရင်ကြ၏ဒီနေရာမှာတော့ကျွန်တော်တို့တွေ့ရတဲ့အရာကဇာခရိနဲ့အေလိရှဘတ်ရဲ့အသက်တာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်။ဒီလင်မယားနေရာမှာဖခင်ရဲ့အမှုကိုဆောင်တဲ့လင်မယားတွေဖြစ်ပါတယ်။ပြောမယ်ဆိုရင်ဖခင်တခင်ကိုယုံကြည်တဲ့သူတွေ၊ဖခင်တခင်ကိုကိုးကွယ်တဲ့သူတွေ၊တော့ဖခင်တခင်အမှုတော်ကိုဆောင်တဲ့သူတွေဖြစ်ပါတယ်။သူတို့ရဲ့အသက်တာအထင်းမှာတော့ဒီနေ့ပြောမယ်ဆိုရင်သူတို့ရဲ့အသက်တာဟာဖခင်တခင်နဲ့မှန်ကန်စွာအသက်ရှင်နေ၊ဖခင်မကြိုက်တဲ့အရာလည်းသူတို့အသက်တာထဲမှာမလုပ်ဘူး။ပြောမယ်ဆိုဒူးစရိုက်တွေကိုရှောင်နေ၊မတန့်ရှင်းခြင်းအရာအလုံးကိုရှောင်ပြီးမှဒီနေ့သူတို့လင်မယားဟာဖခင်ဆက်အစီခံတဲ့သူဖြစ်ပါတယ်။ဒါပေမဲ့လည်းတခုရှိနေတာသူတို့တတာမမြုံနေတဲ့ကလေးမရဘူးတဲ့ယင်းနေ့ပြောမယ်ဆိုရင်ကလေးမရဘူးမိတ်ဆွေတစ်ခါခါကြရင်ကျမတို့တတာအထဲမှာယင်းနေ့နော်ဘယ်လိုပြောမလဲမွေးတစုံတစ်ခုမွေးဖွာလာဖွင့်နေကျမတို့ကန့်တတ်ထားတဲ့အကန့်တတ်တွေရှိနိုင်တာဖြစ်ပါတယ်ယင်းနေ့ကန့်တတ်ထားတဲ့အကန့်တတ်တွေကျမတို့စီးတားထားတဲ့ຢာတွေရှိနိုင်တယ်ဒီຢာတွေထဲကနေလည်းယင်းနေ့ကျမတို့မွေးဖွာတဲ့အစင်တီဖရားတခင်ကသွားစေချင်တာဖြစ်ပါတယ်ယင်းနေ့ကျမဗမာစကပုံတစ်ခုရှိတယ်အဲ့ဒါကိုကျမရမ်းတဘောကြတယ်ဘာရေးထားလဲဆိုမပြည့်တဲ့အိုးကဘောင်ပင်ခတ်တယ်တဲ့နော်ကျမတို့ကြားဘူးမှာဟလာဒီနေ့ပြည့်နေတဲ့အိုးဆိုရင်သူကငြိမ်နေတာဖြစ်တယ်တော့အေးအေးဆေးဆေးပဲပကြခင်မှာဆိုသူကရှံထွက်တော့ဟလာဒါပေမဲ့မပြည့်တဲ့အိုးဆိုတာဘာလဲသိရမလားသိပြီမလားနော်မပြည့်သေးတဲ့အိုးကအများနဲ့ဘောင်ပင်ခတ်တယ်ဆိုတာဘာလဲဒီလိုလောက်နေနေတာပေါ့နော်ပြောမယ့်ဆိုရင်တော့ဘဝအတ္တာမှာနော်ပြောမယ့်ဆိုရင်ဟိုဘယ်လိုပြောမလဲနော်မပြည့်တဲ့အကြောင်းသူကနော် over ပေါ့နော်ပြောမယ့်ဆိုရင်ပြည့်ဖို့ရတဲ့တခါတည်းဟန်ပြလုံးနေတဲ့အရာတွေများတတ်တာဖြစ်တယ်မိတ်ဆွေဒီကနေ့ကျမတို့တက်လာမှာပြေးဝလာတဲ့အထိကျမတို့ဘာလို့လဲဖြည့်ဖို့ရအတွက်လိုအပ်တာဖြစ်ပါတယ်နေ့ပြေးဝလာတဲ့အခါမှာထင်ရှားတာဖြစ်တယ်ပြေးဝလာရင်ထင်ရှားမှာဖြစ်တယ်ကျမစမ်းစာမှာဒီအကြောင်းကိုကျမဆက်ပြောပြချင်တယ်ဒီနေ့မှာဒီနေ့မိတ်ဆွေကျမတို့တက်တာထင်မှာပြေးဝဖို့ရအတွက်ကျမတို့အမြဲတမ်းနေ့စဉ်သူကဖြည့်နေဖို့လိုအပ်တယ်ဒီလင်မယားလေးဟာကာလတစ်ချိန်တစ်ခုအထိဒီနေ့မြုံနေကြတာဖြစ်ပါတယ်နော်ကလေးမရကြဘူးဒါပေမဲ့ကလေးရလာပွဲတွေသူတို့ဘာလို့ရဆိုဒီနေ့သူတို့ဖခင်အလုပ်ကိုဆက်လက်ပြီးလှုပ်ဆောင်နေတယ်အသက်တာမှာတန်ရှင်းစွာနော်ကျွန်မကျန်းစာတော်ကိုဖတ်တော်ပါဘောနော်ဆက်ပြောသားခြင်းနဲ့ဒီနေ့အသက်တာမှာနော်ဖခင်မကြိုက်တဲ့နော်တန်ရှင်းခြင်းတွေအရာကိုရှောင်နေတန်ရှင်းဖို့ရတဲ့အမြင်နဲ့သူတို့အသက်မှာပြင်ဆင်နေတယ်ပြီးဖခင်အလုပ်ကိုကြိုးစားပြီးလင်မယားနဲ့ရောက်ဆလုံးကတက်ညင်လက်ညင်လှုပ်ဆောင်နေတာဖြစ်တယ်ဒါပေမဲ့အချိန်တစ်ခုရောက်လာတဲ့အခါမှာပြေးဝလာတဲ့အခါမှာသူတို့တက်ထဲမှာမွေးဖွားရတဲ့အရာကိုသူတို့တက်ထဲမှာမြင်တွေ့ရတယ်ဆိုကျွန်တော်တို့တွေ့ရတယ်ဒီနေရာမှာကျွန်တော်တို့ကြည့်မယ်ဆိုရင်
ရင်ကျွန်တော်တို့လူကခန်းကြီးတေးအငဲကျွန်တော်တို့ဒီကျန်းစာအစုံပိုင်းလေးမှာကျွန်တော်တို့ဖတ်မယ်ဆိုရင်ကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်ဒီနေရာမှာနော်ကျွန်တော်တို့40ကနေ41ကိုကျွန်တော်တို့ကြည့်ရအောင်ဒီမှာရေးထားတယ်ဇာခရီအိမ်တို့ဝင်ရွေးတဲ့အေလိရှေ့ဘက်ကိုနှုတ်ဆက်လေတဲ့ထိုနှုတ်ဆက်စကားကိုအေလိရှေ့ဘက်ဒီတဲ့ကြားစင်တွေမိမိဝမ်းနိုင်ရှိတော့သူငယ်တွေခုံရွေးတဲ့မိမိဒီတဲ့တန်ရှင်တော်ဝိညာဉ်တော်နဲ့ပြေဝလဲတင်ဒီတဲ့မိမတကာတို့ထက်မျက်စွာတော့မင်္ဂလာရှိဒီနေရာမှာဒီနေ့မာရိကအေလိရှေ့ဘက်အိမ်ရောက်တဲ့အခါမှာအေလိရှေ့ဘက်ကကိုဝင်6လနော်လွယ်ထားရတဲ့အချိန်ဖြစ်ပါတယ်မကြခင်မှာကလေးမွေးဖွားတယ်ဆိုတော့ကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်ဒီနေ့ဒီနေရာမှာကျွန်မပြောပြချက်ဒီနေ့ကျွန်တော်တို့အတ္တတာထဲမှာပြေဝလာရင်ကျွန်တော်တို့ကဒီနေ့မွေးဖွားလာကြတာဖြစ်တယ်ဒီနေ့ဒီမှာနော်ပြောမယ်ဆိုအေလိရှေ့ဘက်နဲ့နော်သူကနော်အစတော့ကတော့ဖျားမှုတော့စောင်းနေတယ်ဖျားနဲ့တွားလာဒါပေမဲ့မပြေဝတည်းဘူးမပြေဝတဲ့အခါမှာဘာဖြစ်လဲနော်ပြောလို့ဆိုမရှံထွက်နိုင်သေးဘူးပေါ့နော်ဒါပေမဲ့လေဒီနေ့သူတို့ကလက်မလျှော့ဘူးစိတ်မပြတ်သွားဘူးနော်စိတ်တက်မကျသွားဘူးဘာလို့လဲဆက်လက်ပြီးမှပြေဝလာဖွယ်အတွက်ဖျားနဲ့နော်အစင်နော်တစ္ဆာရှိချင်းတန်ရှင်ချင်းဖျားမှုတော့အကောင်းဆုံးအစေခံချင်းနဲ့သူတို့တတော်ဖြည့်တဲ့အခါမှာအချိန်တကူရောက်လာတဲ့အခါမှာမွေးဖွားလာတာဖြစ်တယ်။မွေးဖွားလာတဲ့အရာကဘာလဲ။ဒီနေ့အေဒီရှိဘက်ကနေမွေးဖွားလာတာဗိဒဆန်ဆရာယောဟန်ဖြစ်ပါတယ်။နော်ကျွန်တော်တို့အားလုံးလည်းသိပြီးသားဖြစ်တယ်။ယောဟန်ဆိုတာကဒီနေ့တမန်တစ်ချမ်းစာထဲမှာဒီနေ့ယေရှုရှေ့ကနေယေရှုရဲ့လမ်းကိုဖောက်ပေးရလို့ယေရှုလမ်းကိုခင်းပေးရလို့ဖြစ်နေတယ်တိ။ဒီနေ့မိတ်ဆွေကြီးမြတ်တဲ့လူမွေးဖွားလာတာဖြစ်ပါတယ်ဒီနေ့ဝိညာဉ်တော်နဲ့ပြည့်ဝတဲ့အခါမှာမွေးဖွားလာတဲ့အရာတွေကဘာတွေမွေးဖွားလာလဲဝိညာဉ်တော်နဲ့ဆိုင်တဲ့အရာကောင်းမြတ်တဲ့အရာတွေနဲ့မွေးဖွားလာတာဖြစ်တယ်မိတ်ဆွေဒီကနေ့တင်ဘာတွေနဲ့ဖြည့်ထားလဲအဲ့ဒီဖြည့်တဲ့အရာကတင်ပြည့်လာပြီးမှမွေးဖွားလာတဲ့အခါမှာလည်းတင်ဖြည့်ထားတဲ့အတိုင်းပဲတင်မွေးဖွားလာမှာဖြစ်တယ်ဥပမာတင်ကနော်ပြောမယ်ဆိုရင်ဒီနေ့တင်လောကမှာတက်ရှင်တဲ့အခါမှာနော်ဒီနေ့တင်အထရာမှာဖြည့်ထားတဲ့အရာကလောကအရာတွေနဲ့ဖြည့်ထားတယ်နော်ဇာတိအရာတွေနဲ့တင်ဖြည့်ထားတယ်နော်မကောင်းတဲ့အရာနဲ့တင့်ဘောမှာဖြည့်ထားတယ်ဆိုတင့်မွေးဖွာလာတဲ့အရာတွေကလည်းအဲ့လိုမကောင်းတဲ့အရာတွေပဲမွေးဖွာလာမှာဖြစ်တယ်။ဒီနေ့ဝိညာဉ်တော်နဲ့ပြည့်ဝတဲ့နော်ဖခင်တစ်ခင်နဲ့သွာလာတဲ့အရာတွေနဲ့တင့်တတမှာဖြည့်ထားတယ်ဆိုရင်တော့တင့်ပြည့်ဝပြီးမှမွေးဖွာလာတဲ့အခါမှာလည်းဒီနေ့ကြီးမားတဲ့အရာတွေပဲမွေးဖွာလာမှာဖြစ်ပါတယ်။ဟာလေလုယာအာမင်မိတ်ဆွေကျွန်တော်တို့အသက်တာထဲမှာလည်းကြည့်လို့ရတယ်ကျွန်တော်တို့ဘာတွေဒီနေ့မှမွေးဖွာနေလဲအမကျွန်တော်တို့ဒီမှာဆဲလီဒါတွေပါဝင်နေဆိုရင်တော့အပိတ်ချင်ဒီနေ့တင်ဝိညာဉ်တော်နဲ့ပြည့်ဝလာတဲ့အခါတန်ရှင်တော်ဝိညာဉ်တော်တင်ပြည့်ဝလာခါတင်မွေးဖွားလာတဲ့အခါကဘာမွေးဖွားလာဒီနေ့ home ဆဲတွေမွေးဖွားလာတယ် hallelujah အမေအသင်းတော်တွေမွေးဖွားလာတယ်တင်အဖြစ်မပြောင်းလဲသူတွေပြောင်းလဲလာတယ်ဒီနေ့တင်ရဲ့တတဟာနော်ဒီနေ့မယုံကြည်သူတွေကိုတင်ပြောင်းလဲစေတယ်မယုံကြည်သူကောင်းချီးမင်္ဂလာဖြစ်စေတယ် hallelujah အမေဒီနေ့နော်ပါလေဒီနေ့တင်ဝိညာဉ်တော်နဲ့ပြည့်ဝလာတဲ့အခါမှာဒီနေ့တင်မွေးဖွားတဲ့အရာတွေကလည်းဒီနေ့ဝိညာဉ်တော်နဲ့ဆိုင်တဲ့အရာပဲမွေးဖွားလာမှာဖြစ်ပါတယ်အမေဒီနေ့ကျမရဲ့တတမှာလည်းကျမရဲ့အသက်တာကိုယ်တိုင်ကနော်ကျမအသက် session နဲ့ second နဲ့မှာကျမ DMC မှာချိတ်ဆက်မိတယ်နော်အသင်းတော်မှာကျမပါဝင်တယ်ကျမဆက်ကတ်တယ်ကျမနော်အမနော်ဒီကျမ်းစာကြောင့်စတတ်တဲ့အခါမှာလည်းအဲ့လိုပဲဒီနေ့ကျမတတ်တာထဲမှာဝိညာဉ်တော်နဲ့ကျမဖြည့်တယ်ဒီနေ့ဝိညာဉ်တော်နဲ့ကျမနော်သွာလာတယ်တန်ရှင်တော်ဝိညာဉ်တော်နဲ့ကျမပြည့်ဝတယ်သွာလာတဲ့အခါမှာကျမထဲကမွေးဖွားလာတဲ့အရာကကျမနော်ဘူကိပင်သားမှာကျမသွားပြီးမှမယုံကြည်သူအမတယောက်ကိုကျမ follow up တလုပ်ပေးတယ်တကယ်လို့ကျမက follow up လုပ်တယ်ဆိုကျမနားမလဲပါဘူးဘာလုပ်နေလို့လုပ်မနေမှန်းတော့မသိပါဘူးဒါပေမဲ့ကျမဘာလုပ်လဲဝိညာဉ်တော်နဲ့ကျမပြည့်ဝတယ်နှုတ်ကပတ်တော်ကျမတတ်တာဖြည့်ပြီးမှကျမတတ်တာမှာပြည့်ဝလာတဲ့အခါမှာကျမလူတွေကိုဘာဖြစ်လဲနှုတ်ကပတ်ကိုတုံတင်ပေးတယ်လူတွေကိုကျမနှုတ်ကပတ်ကိုဝင်ငှတဲ့အရာယူနစ်သူဟာပြောင်းလဲလာပြီးမှလူတစ်ယောက်ကနေအဲ့နေရာမှာလူ3ယောက်ဖြစ်လာအဲလူ3ယောက်နေကျမတို့10ယောက်ဖြစ်လာ10ယောက်နေ10ယောက်20ဖြစ်လာနောက်ဆိုရင်ကျမတို့ DMC မှာနော်ဘတ်ကားနဲ့နော်ဒီ KN ကနေလာတဲ့အဖွဲ့တွေအများကြီးဖြစ်လာတာဖြစ်တယ်အဲကျမဘာကိုပြပြချင်လဲယူနစ်တင့်တရာထဲမှာဝိညာဉ်နဲ့ပြည့်ဝလာတဲ့အခါမှာယူနစ်တင့်တရာထဲမှာဘာကိုမွေးဖွားလာတယ်ဝိညာဉ်နဲ့ဆိုင်တဲ့အရာတွေကိုမွေးဖွားလာမှာဖြစ်ပါတယ်ဒီနေ့အဲဒီစပယ်နဲ့ဇာခရီကယင်းနေ့ဝိညာဉ်တော်နဲ့ပြည့်ဝတဲ့အခါမှာသူတို့မွေးဖွားလာတဲ့အရာကပါလေကြီးမြတ်တဲ့ဗိဒိဆန်ဆရာယောဟန်မွေးဖွားလာတာဖြစ်ပါလေဒီနေ့တင်းနေကျမတို့တတတာထဲမှာလေယင်းနေ့ကျမတို့တတတာမှာဝိညာဉ်နဲ့ပြည့်ဝလာဆိုကျမတို့အသက်တာမှာ sign ရှိတယ်နော်ယင်းနေ့မြင်ရတယ်နော်ယင်းနေ့မြင်ရတယ်ယင်းနေ့မွေးဖွားလာတဲ့အရာကိုကျမတို့ကြည့်တဲ့အခါမှာယင်းနေ့တင့်အားဖြင့်လူတွေကောင်းကြီးရတင့်အားဖြင့်ခေါင်းဆောင်တွေပေါ်ထွက်လာယင်းနေ့တင့်အားဖြင့်နော်အသင်းတော်တွေပေါ်ထွက်လာယင်းနေ့တင့်အားဖြင့်လူတွေပြောင်းတဲ့ဒီအရာကတင့်မွေးဖွားတဲ့အရာဖြစ်ပါလေအာမင်ဒါကြောင့်မိတ်ဆွေယင်းနေ့တင်ဘာတွေနဲ့ဒီနေ့ပြေဝဖွယ်တဲ့ဆန္ဒရှိလေတင်ပြည့်နေတဲ့အရာတွေကတင်ပြည့်လာပြီးမှအဲ့ဒီပြေဝခြင်းကမွေးဖွားလာမှာဖြစ်ပါလေဒါကြောင့်ကျမဒီမှာအားပေးခြင်းဒီနေ့အန်တီအုတ်အတင်းတော်ပေါ်ထွက်လာတာကဘာနှပါအကြောင်းဖြစ်ပါလေဒီနေ့ဘာနှပါက
ตั้วပြီးမှအဲ့နေရာမှာတွားပြီးအတင်းတော့သစတယ်ယနေ့အမှရှိတဲ့လူတွေကိုတုံတင်ပေးတယ်เนาะစံစာတင်ပေးတယ်เนาะနှုတ်ပတ်တော်ဖရာအကောင်းမြတ်ရှင်တတိခံတယ်เนาะ healing နဲ့ deliverance လုပ်တဲ့အခါမှာ anti oak အတင်းတော်ဆိုပေါ်ထွက်လာတာဘာနပကအဲ့နေရာမှာတွားပြီးမှအစီခံလို့ဖြစ်ပါတယ်ဒီအရာကိုကျွန်တော်တို့ကြည့်ခဲ့မှာဒီနေ့ဘာနပကဝิญဉာဉ်နဲ့ပြေဝတဲ့အခါမှာသူမွေးထားသူမွေးထုတ်လာတဲ့အရာကပါလေ anti oak အတင်းတော်ဆိုဖြစ်လာတာဖြစ်တယ်မိတ်ဆွေဒီနေ့တင်တဲ့ကျွန်တော်တို့တက်တာထဲမှာလေဒီနေ့ကျွန်တော်တို့ဖြည့်ထားတဲ့အရာကကျမတို့တော့အတ္တတာမှာပြေဝပြီးမှမွေးထွားမွေးဖွာလာမှာဖြစ်တယ်။ဒါကြောင့်မလို့မိတ်ဆွေနံပါတ်1ကယနေ့တင့်တော်ထဲမှာဘယ်အရာနဲ့တင်ဖြည့်နေလဲနေစဉ်တင်ဒုက္ကပတော်နဲ့ဖြည့်နေလားလောကရာနဲ့ဖြည့်နေလားဟလာယနေ့တင်ဝိညာဉ်နဲ့ဆိုင်တဲ့အရာနဲ့ဖြည့်နေလားဇာတိနဲ့ဆိုင်တဲ့အရာတင်ဖြည့်နေလားယနေ့တင်ဖြည့်ထားတဲ့အရာကတည့်ရကြရင်ပြေဝလာမယ်ပြေဝလာတဲ့အခါမှာနောက်ဆုံးမှမွေးဖွာလာမှာဖြစ်ပါတယ်။မိတ်ဆွေကြီးမားတဲ့အရာကိုမွေးဖွာခြင်းနဲ့ကောင်းမြတ်တဲ့အရာကိုမွေးဖွာခြင်းနဲ့တော့တကယ်ပဲကဘာကိုတုံလှုပ်စေတဲ့နော်အရာတွေကိုတင်မွေးဖွားခြင်းလေဆိုတင်အရင်ဆုံးတင်ကိုယ်တိုင်ဖြည့်ရမှာဖြစ်ပါတယ်တင်ဝิญဉာဉ်လွန်းနဲ့ဖြည့်တယ်ဆိုရင်တင်ပြေဝလာပြီးတင်ကနေမွေးဖွားလာတဲ့သူဟာတကယ်ပဲဖရာအတွက်စိတ်အားကြီးတဲ့သူတွေဖရာအတွက်စိတ်အားထက်တန်တဲ့သူတွေဟာလေလုယဒီနေ့တင်အားဖြင့်တိုင်းနဲ့ပြီးနေကဘာကိုကောင်းချီးမင်္ဂလာဖြစ်စေတဲ့သူတွေယနေ့တင်ဟာမွေးဖွားလာမှာဖြစ်ပါတယ်အာမင်ဒါကြောင့်မလို့ဒီမှာတန်ရှင်တော်ဝิญဉာဉ်လွန်းနဲ့အမြဲတမ်းပြေဝစွာအသက်ရှင်နေတဲ့ယနေ့အဲလိဇဘက်နဲ့ဆာရီခရစ်ကအချိန်တစ်ခုထိတော့ယနေ့မြုံနေကြပါတယ်ဒါမဲ့ပြေဝလာတဲ့အခါမှာတော့ယနေ့သူတို့ဘဝမှာမွေးဖွားလာတာပရိသတ်ဆရာယောဟန်ဖြစ်နေတာဖြစ်ပါတယ်။ဒါကြောင့်ဒီမှာရှေ့ညီကိုမောင်မတွေလည်းကျမတို့ရောက်ချက်တတ်တာချင်းမှာကျမတို့တတ်တာပြန်ဆန်းစစ်အောင်ကျမတို့ဘာတွေနဲ့ဖြည့်နေလဲ။ယနေ့ဖြည့်နေတဲ့ຢာကတည့်ရကြရင်ပြည့်လာမယ်။အချိန်တစ်ခုရောက်ရင်ပြည့်လာမယ်။အချိန်တစ်ခုရောက်ရင်ပြည့်လာမယ်။လူတိုင်းလူတိုင်းပဲအချိန်တစ်ခုရောက်ဖြည့်ဖြည့်လာပြီးရင်မကြခင်မှာမွေးဖွားလာမယ်။ယနေ့တင်မွေးဖွားတဲ့အရာကိုတင်ကြည့်တယ်ဆိုရင်ယနေ့တင်ဘာတွေနဲ့ဖြည့်ထားတယ်ဆိုတော့ကျမတို့မြင်တွေ့ရတာဖြစ်ပါတယ်။ဒါကြောင့်မလို့အပိတ်ချင်တယ်။ယနေ့တင်ဖြည့်ရရမှန်ပါပါစေအာမင်ဒီနေ့ပြေးွားတဲ့အရာမှန်ပါစေဒါဆိုရင်မွေးဖွားတဲ့အရာလည်းကြီးမြတ်တဲ့အရာလေးတင်မွေးဖွားလာမှာဖြစ်ပါတယ်နော်ဒီနှုတ်ကပတ်တော်အဖြစ်ဒီနေ့တက်ရှင်တော်ဝိညာဉ်တော်နဲ့ကျွန်တော်တို့ဖြည့်ရအောင်ဖြည့်ပြီးကျွန်တော်တို့တက်ရှင်တော်ဝိညာဉ်တော်နဲ့ဖြည့်ဝလာရင်မွေးဖွားတဲ့အရာတွေကကြီးမားတဲ့အရာကိုတင်မွေးဖွားလာမှာဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်ဝင်းကတက်တည်ခံချင်ပါတယ်အရောက်ချင်းစီတိုင်းပေါ်မှာဖြတ်ရှင်ကောင်းချီးပေးပါစေ